ညီမနိုင်ငံမှာစစ်အစိုးရကအတိုက်ခံတွေနဲ့ဆွေးနွေးဖို့လုပ်နေတယ်ဆိုတဲ့လုပ်ငန်းစဉ်ဟာနှေးကွေးလွန်းလို့ကုလသမဂ္ဂလုံခြုံရေးကောင်စီကစိတ်ပျက်မိကြောင်းကြာတာပရင်းတွေကပြောကြားလိုက်ပါတယ်။လုံခြုံရေးကောင်စီရဲ့အလဲကျဥက္ကဋ္ဌဖြစ်တဲ့လီဗီးယားနိုင်ငံတာအမတ်ကြီးကီယာဒါလာအီတာဟီကတရင်ဌာနတွေကိုဖတ်ပြသွားတဲ့ကြေညာချက်မှာ An early visit to Myanmar by Mr. Gambari could help facilitate ဒီကိစ္စရက်တွေကိုအစဉ်ပြေအောင်လုပ်ဆောင်နိုင်ရေးအတွက်မစ္စတာဂမ်ဘာရီမြန်မာပြည်ကိုအ мян ဆုံးသွားနိုင်ဖို့လိုတယ်လို့ပြောသွားတာပါ။နောက်ပြီးမြန်မာနိုင်ငံမှာအမျိုးသားပြန်လည်တင်ပြရေးနဲ့ဒီမိုကရေစီပြန်လည်ထွန်းကားရေးကူညီနိုင်ဖို့ကုလသမဂ္ဂကိုယ်စားလှယ်မစ္စတာဂမ်ဘာရီကိုလည်းမြန်မာပြည်ကိုစောစောသွားတင်တယ်လို့တိုက်တွန်းလိုက်ပါတယ်။နိုင်ငံရဲ့ကျင်းသားတွေအားလုံးကိုလှုပ်
မြန်မာစစ်အစိုးရကိုပို့ပြီးဖိအားပေးတိုက်တွန်းစေလိုတဲ့အကြောင်း Mr. Gambari ကလုံခြုံရေးကောင်စီအစည်းအဝေးပြီးမှသတင်းထောက်တွေကိုပြောသွားခဲ့ပါတယ်။ရေဘူးရနှုတ်နဲ့ပံ့ပိုးကူညီပေးပါမယ်လို့ပြောဆိုတာတွေကိုခိုင်မာတဲ့အလုပ်အဖြစ်နဲ့ပံ့ပိုးကူညီမှုတွေဖြစ်စေချင်ပါတယ်လို့ Mr. Gambari ကပြောသွားတာပါ။ They have sent word that it's not convenient and ဒီမှာစစ်အစိုးရကိုဒီလကုန်ပိုင်းမှာလာရောက်ခွင့်ပေးဖို့တောင်းဆိုခဲ့ပေမဲ့စစ်အစိုးရကအခုချိန်လာတာဟာတိတ်အဆင်မပြေပါဘူး။အပြီလလလဲပိုင်းလောက်ကြမှာပဲလာစေချင်ပါတယ်လို့အကြောင်းပြန်ခဲ့ပါတယ်။ကုလသမဂ္ဂအတွင်းရေးမှူးချုပ် Mr. Ban Ki-moon ကစစ်အစိုးရရဲ့အခုလိုအကြောင်းပြန်ချက်ကိုလက်ခံနိုင်စရာမရှိဘူးလို့မစ္စတာဂမ်ဘာရီကပြောသွားတာပါ။ And I agree. And so we are in the process of negotiating. Mr. Ban Ki-moon နဲ့ကျွန်တော်သဘောတူပါတယ်။ဒါကြောင့်မြန်မာပြည်ကိုစောစောသွားနိုင်ဖို့အတွက်ထပ်ပြီးညှိနှိုင်းနေတာဖြစ်ပါတယ်။ ဒီကရက်နေ့စက်တင်ဘာလတုန်းကလောင်စာစီဆဲတွေကိုမြင့်တင်လိုက်တာကြောင့်ရဟန်းတန်ဃာတော်တွေနဲ့ចောင်းသားပြည်သူတွေလမ်းမဘော်ထွက်ဆန္ဒပြခဲ့တာကိုအကြမ်းဖက်နှိမ်နင်းခဲ့တဲ့အတွက်မြန်မာစစ်အစိုးရဟာပြင်းပြင်းထန်ထန်ဝေဖန်ခံရပါတယ်။စစ်အစိုးရဘက်ကတော့စက်တင်ဘာဖြိုခွင်းမှုမှာဆဲရောက်ပဲတည်ဆုံးခဲ့တယ်လို့ပြောခဲ့ပေမဲ့တိုက်ခံတွေကတော့တိထက်မကဘူးလို့ဆိုပါတယ်။ထောင်နဲ့ချ
And we looked to the council itself to take measures, appropriate measures, including မြန်မာပြည်ဟာအရှေ့တောင်အာရှနိုင်ငံများအဖွဲ့အစည်းမှပါဝင်နေတာမို့အဲ့ဒီအဖွဲ့ကိုလည်းရေဘူးရအားဖြင့်အားကိုးရပါလိမ့်မယ်။နောက်ပြီးစီးပွားရေးပိတ်ဆို့မှုအပါအဝင်တင့်တော်တဲ့ဆုံးဖြတ်ချက်တွေချဖို့အတွက်လည်းလုံခြုံရေးကောင်စီကိုအမေရိကန်ကတိုက်တွန်းရပါလိမ့်မယ်လို့ပြောသွားတာပါ။အမျိုးသားပြန်လည်တင့်မြတ်ရေးနဲ့ဒီမိုကရေစီရေးပေါ်ပေါက်လာဖို့အတွက်စစ်မှန်တဲ့တွေးဆွေးနွေးရေးတွေရှိဖို့လိုပါတယ်လို့မြန်မာပြည်သူတွေအပြင်နိုင်ငံတကာကထောက်ပြနေပေမဲ့လည်းစစ်ဆိုးရွားကတော့အခုအချိန်အထိစစ်မှန်တဲ့ဆွေးနွေးပွဲတွေဖြစ်ပေါ်ဖို့ထိထိရောက်ရောက်မကြိုးစားတဲ့အပြင်မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်အောင်ဆန်းစုကြည်အပါအဝင်နိုင်ငံရေးအကျဉ်းသားတွေကိုလည်းဆက်လက်ဖမ်းဆီးထားနေကြောင်းတင်ပြလိုက်ရပါတယ်ရှင်။